ကျန်စင်း YouTube channel ကနေပြီးကြိုဆိုပါရစေ။ဒီဗီဒီယိုမှာတော့ geometry သင်္ချာပုတ်စာတစ်ပုဒ်ကိုတို့ပြမှာဖြစ်ပါတယ်။ပြီးချက်ကတော့ recycle has center on the side AB of cyclic quadrilateral ABCD. The other three sides are tangent to the cycle. မိထားတာကတော့ prove that AB plus BC equals AB ဖြစ်ကြောင်းတတိပြရမှာဖြစ်ပါတယ်။ဒီပုဒ်စာကတော့1985ခုနှစ် 26International Mathematical Olympiad Examination မှာ Problem Number 1မှာမိထားတဲ့မိကုံဖြစ်ပါတယ်။ဒီပုဒ်စာကိုတော့ Geometry ပုဒ်စာရည်ထဲမှာ Olympic သင်္ချာအဆင့်မှာဆိုရင်တော့သိပြီးတော့မခက်ဘူးလွယ်တဲ့သင်္ချာပုဒ်စာလို့သတ်မှတ်ပါတယ်။ပုဒ်စာမှာပေးထားတဲ့အချက်ကိုသုံးပြီးတော့ပုံကူကုဝါဒကူဆွဲရမှာဖြစ်ပါတယ်။ပထမဆုံးပေးချက်ကတော့ ABCD ဆိုတာက Cyclic Quadrilateral ဖြစ်တယ်လို့ပြောထားပါတယ်။အမှတ်လေးမှတ်စလုံးကစောင်းဝိုင်းတစ်ခုရဲ့အဝင်ပိုင်းပေါ်မှာရှိပါတယ်။နောက်ထပ်ဆောင်ဝင်တစ်ခုရဲ့ဗဟုက AB ဆိုတဲ့မြေပေါ်မှာရှိပါတယ်။အဲ့ဒီဗဟုကို O လို့သတ်မှတ်လိုက်ပါတယ်။ ABCD ရဲ့ကျန်တဲ့အနားသုံးပါးကအခုပုံမှာဆွဲထားတဲ့အတိုင်းပဲဗဟု O ရှိတဲ့ဆောင်ဝင်နဲ့ဆိုရင်တန်းကျင်မြင်နေဖြစ်ပါတယ်။တတိပြရမှာတော့ AD နဲ့ BC ပေါင်းလက်က AB နဲ့တူတယ်ဆိုတော့ကိုတတိပြရမှာပဲဖြစ်ပါတယ်။ဗဟု O ရှိတဲ့ဆောင်ဝင်နဲ့တန်းကျင်မြင်နေဆုံးတဲ့အမှတ်ကိုပုံမှာပြထားတဲ့အတိုင်းပဲ EFG လို့သတ်မှတ်လိုက်ပါမယ်။အခုပုဒ်စာကိုဆက်ပြီးတော့ဖြည့်ရှင်းဖို့အတွက်ဆိုရင်စောင်းဝိုင်းတစ်ခုကိုဆွဲပါမယ်။ COD ကိုဖြတ်ပြီးတော့စောင်းဝိုင်းတစ်ခုဆွဲပါမယ်။ဒီခါမှဆိုရင်တော့အဲ့ဒီစောင်းဝိုင်းက AB ဆိုတဲ့မြင်ပုံမှာနောက်ထပ်အမှတ်တစ်ခုမှဖြတ်သွားပါလေ။အဲ့ဒီအမှတ်ကို B လို့သတ်မှတ်လိုက်ပါမယ်။ဒီပုဒ်စာကိုတတိပြတဲ့အခါမှဆိုရင်အဆင့်နှစ်ဆင့်နဲ့သွားပါမယ်။ပထမဆုံး AD နဲ့ AB နဲ့တူတယ်ဆိုတာကိုတတိပြပါမယ်။ D နဲ့ B နဲ့ကိုဆက်လိုက်ပါနဲ့။နောက်ထပ် O နဲ့ C နဲ့ကိုဆက်လိုက်ပါတယ်အခုအဝိုင်းရောဆဝိုင်းရောကြည့်မယ်ဆိုရင် COPD ကဆဝိုင်းတွင်းကျစတုဂံတစ်ခုဖြစ်ပါတယ်ဆဝိုင်းတွင်းကျစတုဂံတစ်ခုမှာဆိုရင်ဒေါင်းစီကသူ့ရဲ့မျက်နှာချင်းစံဒေါင်းဖြစ်တဲ့ဒေါင်းပီကိုဆက်ဆွဲတဲ့အခါမှာအသစ်ဖြစ်လာတဲ့ဒေါင်းနဲ့တူပါတယ်ဒီပုံမှာဆိုရင်ဒေါင်းစီကို X လို့ထားခဲ့တဲ့အခါမှာဆိုရင်ဒေါင်း APD အဲ့ဒေါင်းနှစ်ခုတူပါတယ်နှစ်ခုစလုံးကို X လို့သတ်မှတ်လိုက်ပါမယ်အခုဘဟုအိုကနေပြီးတော့ CD နဲ့တန်းကျန်ဖြစ်တဲ့အမှတ် F ကိုမြင်းတစ်ချောင်းနဲ့ဆက်လိုက်ပါမယ်။တန်းကျန်နဲ့အချင်းဝက်ကတောင်းမှကြပါတယ်။ဒီအတိုင်းပဲဘဟုအိုကနေပြီးတော့ CB နဲ့တန်းကျန်ဖြစ်တဲ့အမှတ် G ကိုဆက်လိုက်ပါမယ်။အဲ့ဒီမြင်းနှစ်ချောင်းကလည်းတောင်းမှကြပါတယ်။အခုဆိုရင်အပြိုင်အောင်နဲ့အနီရောင်ချေထားတဲ့ trigger နှစ်ခုကြည့်ရအောင်။ဒီ trigger နှစ်ခုမှဆိုရင်တောင်း F နဲ့တောင်း G ကတူပါတယ်။တောင်းမှနေဖြစ်လို့ပါ။ OC နဲ့ OC နဲ့တူပါတယ်။ပုံနာရီဖြစ်လို့ပါ OF နဲ့ OG လည်းတူပါတယ်အပြန်ဝဆဝိုင်းဘဟု O ရှိတဲ့အပြန်ဝဆဝိုင်းရဲ့အချင်းဝတ်တွေဖြစ်လို့ပါဒါကြောင့်မလို့ trigon OCF နဲ့ trigon OCG ကထပ်တူညီပါတယ် trigon နှစ်ခုထပ်တူညီတဲ့အခါမှာဆိုရင်သူတို့နဲ့လိုက်ဖက်တောင်းတွေတူပါတယ်ဒါကြောင့်မလို့အပြန်ဝ trigon မှာရှိတဲ့တောင်းစီကအနီရောင် trigon မှာရှိတဲ့တောင်းနဲ့တူပါတယ်အခုစတုဂံအခြေဖြစ်တဲ့ ABCD ကိုကြည့်ရအောင်စတုဂံ G ဖြစ်တဲ့ ABCD က cyclic ဖြစ်ပါတယ်။ဆောင်းဝိုင်းတွင်းကျစတုဂံဖြစ်ပါတယ်။ဆောင်းဝိုင်းတွင်းကျစတုဂံတစ်ခုမှဆိုရင်မျက်နှာချင်းစံတောင်းနှစ်ခုပေါင်းရင်180ဒီဂရီရှိပါတယ်။ဒေါင်းစီက 2x ဖြစ်တဲ့အတွက်ကြောင့်မလို့ဒေါင်းအေက 180-2x ဖြစ်ပါမယ်။ trigon ADB ကိုကြည့်ရအောင်။ OI ကိုနှိပ်ချထားပါတယ်။ trigon တစ်ခုမှဆိုရင်အတွင်းတောင်းနှစ်ခုပေါင်းရင်180ဒီဂရီရှိပါတယ်။ဒေါင်းအေက 180-2x ဖြစ်တဲ့အတွက်ကြောင့်မလို့ကျန်တဲ့ဒေါင်းနှစ်ခုဖြစ်တဲ့ဒေါင်းဒီနဲ့ဒေါင်းဘီပေါင်းရင် 2x ရပါတယ်။ဒါကိုဆက်တွက်တဲ့အခါမှာဆိုရင်ဒေါင်းဒီက x ရပါတယ်။ဒေါင်းဒီနဲ့ဒေါင်းဘီက x ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီဒေါင်းနှစ်ခုတူတယ်။ဒါကြောင့်မလို့သူတို့ရဲ့ညံ့တဲ့ချင်းဆိုင်အနားရဲ့အလျားကလည်းတူပါတယ်။ AD နဲ့ AB နဲ့တူပါတယ်။နောက်တစ်ဆင့်အနေနဲ့ဆိုရင် BC နဲ့ BB နဲ့တူတယ်ဆိုတာကိုဆက်ပြီးတော့တတိပြပါမယ်။BC နဲ့ PP တူတယ်ဆိုတော့တတိပြတဲ့နေရာမှာ AD နဲ့ AB တူတယ်ဆိုတော့တတိပြတဲ့ပုံစံမျိုးကိုပဲသုံးပြီးတော့တော်တော်မှာပါ C နဲ့ B နဲ့ကိုဆက်လိုက်ပါတယ် D နဲ့ O နဲ့ကိုလည်းဆက်လိုက်ပါတယ်အခုအော်ယုံချဲထားတဲ့ဆော်ဝိုင်းကိုကြည့်မယ်ဆိုရင် down D နဲ့ down B ကို OC ဆိုတဲ့အဝင်ပိုက်တစ်ခုထဲရပြန်ခန်းဆောင်ထားပါတယ်အဝင်ပိုက်တစ်ခုထဲရနေပြီးတော့ခန်းဆောင်တဲ့ down D ကတူပါတယ်ဒါကြောင့်မလို့ down D နဲ့ down B ကတူပါတယ်အဲ့ဒီတောင်တွေကို Y လို့သတ်မှတ်လိုက်ပါတယ်အခုဆက်ပြီးတော့အပြန်ရဆော်ဝိုင်းရဲ့ဘဟု O ကနေပြီးတော့ AD နဲ့တန်းကျန်ဖြစ်တဲ့အမှတ် E ကိုဆောက်လိုက်ပါမယ်တန်းကျန်နဲ့အချင်းဝက်ကတောင်းမှန်ကြပါတယ်
အပြာရောင်ခြေထားတဲ့ trigger နဲ့အနီရောင်ခြေထားတဲ့ trigger အဲ့ဒီ trigger နှစ်ခုကိုကြည့်ရအောင် down e နဲ့ down f ကတူပါတယ် 90 degree စီရှိပါတယ် od နဲ့ od ကလည်းတူပါတယ်ဘုံနှားတွေဖြစ်ပါတယ် oe နဲ့ of ကအချင်းဝက်တွေဖြစ်တဲ့အတွက်ကြောင့်မလို့တူပါတယ်ဒါကြောင့်မလို့ trigger ode နဲ့ trigger odf ကတူပါတယ်တောင်းမှန်ကန်အနာနဲ့ကြံတနာထပ်တူညီဦးတွေအရာတူတာပါဒါကြောင့်မလို့သူတို့ရဲ့ life pattern တွေဖြစ်တဲ့ down d နဲ့ down d ကလည်းတူပါတယ် trigger နှစ်ခုစလုံးမှာရှိတဲ့ down d က y ဖြစ်ပါတယ်အခုဆက်ပြီးတော့ abcd ဆိုတဲ့စတုဂံကိုကြည့်ရအောင်အဲ့ဒီစတုဂံမှာဆိုရင် down d က 2y ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့မျက်နှာချင်းစင်တောင်းဖြစ်တဲ့ down b က 180-2y ရှိပါမယ် y နဲ့ခြေထားတဲ့ trigger bcb ကိုကြည့်ရအောင် trigger bcb မှာဆိုရင်down b က 180-2y ဖြစ်တဲ့အတွက်ကြောင့်မလို့ကျန်2000ဖြစ်တဲ့ down c နဲ့ down b ပေါင်းရင် 2y ဆက်တွက်တဲ့အခါမှာဆိုရင် down c က y ရပါတယ် down c နဲ့ down b နှစ်ခုစလုံးက y ဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့မျက်နှာချင်းစင်အနာရီဖြစ်တဲ့ bc နဲ့ bb တူပါတယ်ဒါကြောင့်အခုဆိုရင် ed နဲ့ ab တူတယ် bc နဲ့ bb တူတယ်ဆိုတာကိုတတိပြပြီးဖြစ်ပါတယ်ဒီညီမျှချင်းနှစ်ခုပေါင်းတဲ့အခါမှာဆိုရင်ဘက်ဘက်ချမ်းမှာ ed plus bc ညာဘက်ချမ်းမှာ ap plus bp ဆိုပြီးရပါတယ်ပုံကိုကြည့်လိုက်မယ်ဆိုရင် ap နဲ့ bp ပေါင်းလဲဆိုရင် ab ရပါတယ်ဒါကြောင့်မလို့ ed plus bc equals ab ရပါတယ်အခုဆိုရင်ဒီပုံစံရဲ့တတိပြချက်ပြပါပြီဒီဗီဒီယိုအဆုံးထိနောက်တော့ပြတဲ့အတွက်ကျေးဇူးတင်ပါတယ်ဗီဒီယိုနှစ်သက်တယ်ဆိုရင်တော့ The Chan Sen YouTube Channel ကို Subscribe လုပ်ပြီးအားပေးနိုင်ပါတယ်